ခံမှုတဲ့ဟာအဲ့ချီလက်ပြင်းနေကွာကျွန်တော်လိုက်တာသွားဒီကလေးလေးကအဲ့ချီလေးကလက်ပြအမဲရောက်နေလိုက်တယ်ကွာအသားလေးဖြူပွင်းလာပဲနော်အဲ့ကြီးတဲ့တော့အဲ့ချီလေးကလည်းဖြူပွင်းလာပဲသားလေးနဲ့ဆိုမလေးလာတာဤကြည့်ပါဦးထိုင်ချင်နေတာတော့ညုတ်ထိုင်အောင်ထိုင်အောင်ဘာကုန်နေဖလက်တိချစ်ကုန်ပဲအဘလူကလေးလေးလေအဲ့ကြီးလက်ပြလေးနဲ့ချောလိုက်တယ်ကွာမင်းသားလေးဘွားချောတာကြီးစက်ကြီးစက်အင်ကြီးလက်ပြက်လေးနောက်လာထားကြလိုက်မှာထားကြလာသူကဖက်ရှင်ကိုကြည့်ချင်တာဖက်ရှင်လေးတသားပဲခါးညောင်းနေဟောတသားဖက်ရှင်လေးပြအင်ကြီးလက်ပြက်လေးတမင်သားအင်ကြီးဝတ်ထားတော့ဗာမတ်နေတယ်ဟောတကူစင်ဥရောပြောမနေနဲ့ကွာဘဲလေဘဲလေဒီဟိုဒိုင်းမီမတို့နဲ့နော်ဒိုင်းမီမတို့နဲ့နော်